မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မြို့လူပဒါနယ်ဆလာဝေဒညွန်ကြားမှုစီဌာနမှာ2024ခုနှစ်ဇွန်လ3ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မြို့လူပဒါသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့နေဆောင်အပူချိန်များကတော့နေပြည်တော်နယ်ရန်ကုန်မြို့မှာ25ဒီဂရီဆက်စီယံ89ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ26ဒီဂရီဆက်စီယံ89ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါရယ်။ဒီကနေ့မနက်6နာရီခွဲအချိန်မော်လိဝတ်သားကျော်ရမဖန်ရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အရမတင်ထူထပ်နေပါတယ်။မြန်မာနိုင်ငံမှာကတော့ပဲခူးတိုင်းဒေသကြီး၊အေရရီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေးလျားရနေရာတစ်လျှောက်မှာလေပြင်းများတိုက်ခတ်ခြင်း၊လေပြင်းနဲ့အတူထစ်ချုံခြင်း၊မိုးကြိုပစ်ခြင်း၊လျှက်စီးလက်ခြင်းမိုးတိကျွေခြင်းနဲ့နေရာကွက်ကြားမိုးထချုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတင်ရင်တင်တင်မှာတိမ်ထူထပ်နေပါတယ်။ဘင်္ဂလားပင်လယ်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အရမမုတ်တုံလေးအားတင်တင်မှာအကောင်နေပါတယ်။မြမပင်လယ်ပြင်မှာမြဝါကျွန်းမော်မုတ်တမာခွေမွန်တနင်္သာရီကံရွက်တဲ့ဆောင်နဲ့ကံလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်းများကြက်ရောက်ပြီးလှိုင်းရင်တင်တင်မှာလိုက်ရှိနိုင်ပါတယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအိုက်ကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။ကြံမြမပင်လေပြင်းမှာလှိုင်းအတင်အတင်ရှိပါမယ်။လှိုင်းအမြင်မှာမြဝကျွန်းမော်မုတ်တမာခွေမွန်တနင်္သာရီကံရွက်တဲ့ဆောင်နဲ့ကမ်းလွန်ပင်လေပြင်းတို့မှာခွနပင်မှာကိုပီခန့်နဲ့ရခိုင်ကံရွက်တဲ့ဆောင်နဲ့ကမ်းလွန်ပင်လေပြင်းတို့မှာ6ပင်မှာ10ပင်ခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခမန်းချက်များအနေနဲ့ကတော့ချင်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကြတဲ့နေပြည်တော်မန္တလေးတိုင်းဒေသကြီး၊ရှမ်းပြည်နယ်၊ရခိုင်ပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာစစ်စိမ်နေ။အေရရီတိုင်းဒေသကြီး၊ရခိုင်တိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြောင်းမှုထစ်ချုံရွာပင်နေပြည်တော်အေရရီတိုင်းဒေသကြီး၊ရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမှုကြီးနိုင်ပါတယ်။နေပြည်တော်နဲ့ဤတော်အတွက်ဒီကနေ့ညနေအထိမိုးလေဝသခြင်းနဲ့ခမန်းချက်မှာမိုးတစ်ချိန်နဲ့ကြိမ်ထစ်ချုံရပါမယ်။အမြင့်ဆုံးအပူချိန်မှာ33ဒီဂရီဆက်စီရဲ့67ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတွိုင်းတွင်ဒီကနေ့ညနေအထိမိုးလေဝသခြင်းနဲ့ခမန်းချက်မှာလည်းမိုးတစ်ချိန်နဲ့ကြိမ်ထစ်ချုံရပါမယ်။အမြင့်ဆုံးအပူချိန်မှာလည်း33ဒီဂရီဆက်စီရဲ့67ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတွိုင်းတွင်ဒီကနေ့ညနေအထိမိုးလေဝသခြင်းနဲ့ခမန်းချက်မှာနေရာကွက်ကြားမိုးထချုံရပါမယ်။အမြင့်ဆုံးအပူချိန်မှာ35ဒီဂရီဆက်စီယံ95ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမဲကြံနေတဲ့ကတော့ပဲခူးတိုင်းဒေသကြီး၊အေရရီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးဆက်လက်ပုံနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေရှင်။